ီတော်သူငင်းရိုင်းညီလာကားပေါ့နော်ဒီညီလာကားတွေဆင်းဒီ2008ခွဲစီကိုမြင်စင်ဖြစ်နိုင်မလားဆိုပြီးတော့ညွှန်မှန်းချက်တွေရှိတယ်မနေ့ကလည်းတမန်တော်ကြီးဝင်ဦးစောထင်နေပြီးတော့ဒီရတဲ့သဘောတူညီချက်တွေရနေပြီးတော့လမ်းကြောင်းတစ်ခုဆူစည်းပြီးတော့ဒီ2008ခွဲစီကိုမြင်စင်သွားလို့ရတယ်ဆိုတော့ကျွန်တော်တို့ပြောတာရှိတယ်အဲ့တော့ဒီလမ်းကြောင်းကနှိစက်မယ်လို့ပြောလို့ရတယ်တော်တော်များများပဲအစီလမ်းကြောင်းကတည်းကခွဲစီကိုပြောင်းနိုင်မယ်လို့ထင်တယ်သူကြီးမှန်းချက်ကတော့အဲ့ဒါပဲလေသူကတော့ဒီဒီမှာပါတဲ့အခြေခံပုံတွေကိုအလားရှိပြီနဲ့အာနေနေပြောင်းစုစတဲ့ဒီမှာထည့်သွားနိုင်ပြီးတော့အဲ့ပုံမှာအခြေခံပြီးတော့အခြေခံဝေးကိုပြုပြင်ဖြည့်ဆွတ်တာတွေလုပ်မှာပြောတာဒါအထူးဆန်းတင်မဟုတ်လောက်ဘူးအာသူရဲ့နိုင်ငံရေးလမ်းပြမြေပုံမှာကဒီလိုမျိုးညီလာခံနေမှာခဏလို့လုပ်ပြီးလို့ရှိရင်အဲ့ဒီကသဘောတူညီချက်တွေကိုလာပြောင်းစုစတဲ့မှာထည့်အဲ့စာချုပ်ပေါ်အခြေခံပြီးတော့အခြေခံဝေးကိုပြင်ဆွတ်တာဒါကတော့သူရဲ့ sequence ပေါ့ဒါပြီးရင်ဒါဆိုတော့ဒါပေမဲ့ဒါလက်တွေ့ဖြစ်နိုင်သလားဆိုတော့တော့တက်ကနီကောဟုတ်ကဲ့အဲ့တော့ဘလောက်ဒီနိစ္စပါတယ်အဲ့တော့ဘယ်သူတွေဒီမှာသဘောထားကြီးနေညှိရမယ်ထင်တယ်ဘယ်လိုဘယ် institution တွေကိုပေါ့လေအတိကတော့အာကိုပေါ့လေနစင်ပေါ့အတိပခပြေလေဘို့တော့ကတော့ key player လို့ခေါ်တဲ့အရေးပါတဲ့ institution တွေကိုတက်တယ်တမရောပေါ့နော်နောက်တစ်ခါ EA ကိုဒါတွေတော့အရေးကြီးတာတနေ့လူတွေကအဲ့ညမှာတော့ mention ကြရဟိုဒီပြဿနာပြေပခပြေလေဘို့အတွက် point တိုင်ကြတာအဲ့မဲ့တိုင်းပြည်အတွက်အရေးကြီးတဲ့ဆုံးဖြတ်ချက်တွေချရနေမှာတော့အင်အားစုအလုံးပါဝင်တယ်လို့ဘယ်အင်အားစုကအရေးကြီးရဆိုရင်အဲ့အင်အားစုကိုကိုရီးကမတိမတာဟလာမရည်ရွယ်ပဲနဲ့ဗီဒီယိုပါဝါပေးလို့ဖြစ်နေတယ်အဓိကကဟိုအခုတော့မှတက်မတော့ကဟလာ25ရာခိုင်နှုန်းငွေရဥဆောင်မှုလောက်ထားတယ်အမှန်တော့ဗီဒီယိုပါဝါရှိတယ်ဆိုပြီးတော့မကြိုက်လို့ရှင်ကုန်းတွေပြင်နေတော့ဟုတ်ဘာကြောင့်ထပ်ပြီးတော့ဘယ် institution ကအဓိကဆုံးဖြတ်ခွင့်ရှိလဲလို့ပြောလို့ရှိရင်အဲ့ institution ကိုဗီဒီယိုပါဝါထပ်ပေးသလိုမရည်ရွယ်ပဲနဲ့ဖြစ်သွားတယ်ကျွန်တော်အမြင်ကတော့ကျွန်တော်မနေ့ကဟို KNU ဥက္ကဋ္ဌပြောရတာဟုတ်တယ်အချိန်အများကြီးယူတယ်အချိန်လည်းဆွေးနွေးတယ်အဲ့လိုမဟုတ်ဘဲနဲ့တက်တော့ရလို့လို့ရှင်တော့ခက်မှာအခုကဒီအပိခရဲ့စေစင်းစားပုံနဲ့ပြည်တော်စုစာချုပ်ပြောပြည်တော်စုအခြေခံပုံစင်းစားပုံမှာရုံးနေတယ်တက်တော့ရချင်းနေစောဈေးဥပေါ့ချင်းနေစောတွေတိတ်များနေအဲ့ဒါဆိုတော့ခက်မှာမရှိရအောင်ဒီမူလာကားနဲ့ရှင်တော့ဖက်ဒရယ်လို့ပြောတယ်အဲ့တော့ဖက်ဒရယ်ဆန္ဒမျိုးတွေနော်ဖက်ဒရယ်အမွေတည်းဖက်ဒရယ်ဒီကနေနှမ်းနိုင်တယ်ပေါ့ဘယ်လိုမျိုးရဒါရီတော့ဟိုတချို့အခြေခံမျိုးတွေမှာဟိုဘာတွေလက္ခဏာတွေအကောင်းမှန်ပါဟိုဒီလာဒီကျွန်တော်ပြောရမယ်ဆိုလို့ရှိရင်တိုင်းရင်းသားရောက်ပိုင်းခွင့်တွေကိုယ်ပိုင်တက်ထန့်ခွင့်တွေကိုအာမခံလာလို့ဟလာဒီဒီချက်တွေကတော့အရင်တုန်းကအဲ့လောက်တိတိပပမထောက်ခံတာအောင်တော့ဒါပြည်내အခြေခံဥပဒေဟလာဒါရီကတော့ဟိုကောင်းတဲ့သဘောတွေပါဒါနဲ့ပြောရမယ်ဆိုရင်ဟိုတုန်းကဒီနောက်ဝတ္တနာအဖခက်ကလုတ်ခဲ့တဲ့အခြေခံမှုတွေမှာကြည့်ရင်ဟဲ့လားအခြေခံမှု6ချက်နောက်ဆုံး6မှာဆိုရင်တက်မတော်ရဲ့မျိုးသားဥဆောင်မျိုးသားနိုင်ငံရေးမှာဥဆောင်မှုခန့်ကဏ္ဍပါဝင်ရမယ်ဆိုတာမျိုးအခုမတွေ့ရတော့ဘူး။ဒါရီကဟိုနိုင်ငံရေးဆိုတော့အကုန်တော့မရနိုင်ဘူး။ဒါပေမဲ့ဒီမိုကရေစီတော့အကြည့်မယ်ဆိုလည်းဒါရီကကောင်းတဲ့လက္ခဏာဖြစ်တယ်။ဖက်ဒရယ်ရှုလို့ရကြည့်မယ်ဆိုလည်းခုနကပြောတဲ့ကိုယ်ပိုင်တက်ထန့်ခွင့်ကိုလက်ခံလာတယ်လို့ထုတ်တက်လာတယ်လို့ပြောရှင်။အသေးစိတ်ဒီကတော့ဆွေးနွေးရမယ်ဘလို့ပုံစံမျိုးကျင့်သုံးနေတာလဲဆိုတော့အရင်ပေါ်ကြရှိနေတယ်လို့ထင်တယ်။ရရှိရဒီအစိုးရ NC လမ်းကြောင်းလို့ပြောတာပေါ့နော်အဲ့တော့ဒီ NC လမ်းကြောင်းကငင်းငယ်ရရဖို့အတွက်ဒီကားတွေဖြစ်နေလားဒါမှမဟုတ်တခြားလမ်းကြောင်းတွေရောဒီရွေးချယ်ကိုစဉ်းစားကြတယ်ရှိတယ်ခဏစဉ်းစားဖို့ကောင်းတယ်ဘာလဲဆိုတော့အခုဆိုရင်လမ်းမြောက်ပိုင်းအဖွဲ့တွေက NC လမ်းကြောင်းကိုလက်မခံဘူးပြောတယ်နော်တဘောကသူတို့ဒီလာရယ်ဆိုတော့လည်းတရုတ်ကတော့တိုက်တွန်းလို့လာတယ်လို့သူတို့ကလည်းပြောထားတယ်တကယ်တမ်း NC လမ်းကြောင်းကိုတွားကျင်တာတောင်ပိုင်းအဖွဲ့တွေအဒီစီလာကမှစဉ်းစားဖို့ကောင်းတာတောင်ပိုင်းအဖွဲ့တွေလာမယ်ဆိုရင်ဒါတော့အနည်းဆုံးတော့ deed of commitment လို့ခေါ်တဲ့ကတိကဝတ်တော့ပြုမယ်လို့ဆိုထားတယ်။အော်ဆန်းစုကြည်ကိုယ်လည်းတစ်နှစ်ပတ်လည်မိခွန်းမှာအဖွဲ့ငါးဘွယ်ထိုးမယ်လို့ပြောထားတယ်။ဟိုတောစရာဖြစ်နေတာပေါ့လောကမှာဟိုမမျော်လင့်တဲ့ဟာပါလို့ဆိုတော့အဲ့အဖွဲ့ငါးဘွယ်ကမလာဘဲနဲ့မြောက်ပိုင်းအဖွဲ့တွေကရောက်တယ်။ပြီးတော့ဒီညီလာခံငါးရက်တာအတွက်ကတော့မြောက်ပိုင်းအဖွဲ့တွေလာတာဟာအော်မြောက်ပိုင်းအဖွဲ့တွေ NC မလိုလို့ဆိုလည်းတော့မဟုတ်ပါဘူးဆိုရင်အမြင်မျိုးပေးတဲ့ကိုပြေကောင်းပေးနေတာအဲ့ဒီရှင်မာတော့အဲ့ဒီဖွဲ့ရဲ့ NC ကိုလက်ခံထားတာမဟုတ်ဘူး။တမရော်ဘက်ကလည်း NC ကိုအထိုင်ရက်ထားတယ်။အစိုးရဘက်ကလည်းထိုင်ရက်ထားတဲ့အတွက်ဒီဖွဲ့တွေနဲ့ပြည်လေရနည်းနည်းခက်။ပြည်လည်းနဲ့ငါတောင်ပိုင်းဖွဲ့။ဒါပေမဲ့ခက်တာအခုလိုဖြစ်တော့တဲ့အတွက်တောင်ပိုင်းဖွဲ့တွေနဲ့နားလည်မှုတွေနားကျင်မှုတွေဘယ်လိုဖြစ်သွားမလဲဆိုတော့ကျွန်တော်မသိဘူး။ဆိုတော့ဘယ်တော့မှပြောမယ်ဆိုလို့ရှိရင် NC ဟာချီးရိတ်လို့ဖြစ်တယ်။ NC ဟာတကားပေါက်လို့ဖြစ်တယ်ဆိုတဲ့ဟာအခုချိန်ထိတော့ပြောလို့ရတယ်ဒီညီလာခံပြီးလို့ရှိရင် NC ကထိလို့ဆက်ဖြစ်နေအောင်လားတကားပေါက်လို့ဆက်ဖြစ်နေအောင်လားဒါမှမဟုတ် NC က deadlock လို့ခေါ်ရဲရှေ့မှာတိုးတာငမ်းစုပ်စုပ်တာဖြစ်သွားနိုင်တဲ့စုံချက်လား
ဒါဆိုရင်တော့ NCA မဟုတ်တဲ့အခြားဆုံးရတစ်ခုပေါ်လာနိုင်မှာဆိုစဉ်းစားကြည့်ပါ